会不让人聊。打扰。ချစ်တီးစားစာကောင်းကောင်းချိတ်သူတွေအတွက်တောင်ကြီးမြို့ရောက်လို့ရှိရင်စားလို့ကောင်းတဲ့ချစ်တီးဆိုင်လေးဆန်ကိုကျွန်တော်ဒီစီဇန်လေးကနေတင်ပြပေးလိုက်တာဖြစ်ပါတယ်တောင်ကြီးချစ်တီးဆိုင်မှာကျွန်တော်စားခဲ့သမျှအတွေ့အကြုံလေးကိုဝေမျှပါတယ်ခင်ဗျာဒီတော့ ਇਹਨੇ ဆားလို့ကောင်းမဲ့ဆိုင်လေးတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ဒီဟာ The Traveler ပါခင်ဗျာ။